လုံခဲ့တဲ့10စုနှစ်တစုအကျော်လောက်ကသိပ္ပံပညာရှင်ဒေးဗစ်ကော့ဖာဗီကယထာတွေလိန်ပြန်တွေကိုမျက်လက်ပညာနဲ့ဖျက်ပြခဲ့ပါတယ်ဒီဘက်ခေတ်မှာကျွန်တော်တို့ကယထာတွေလိန်တွေမှမဟုတ်ပါဘူးရှိသမျှအရာအလုံးကိုကျွန်တော်တို့ဖျောက်နိုင်ပါတယ်ဒီဗီဒီယိုမှာ AI နည်းပညာကိုအသုံးပြုပြီးတော့ဗီဒီယိုတွေကကိုမလိုချင်တဲ့အရာတွေကိုဘယ်လိုမျိုးဖျောက်အောင်မလဲဆိုတော့ကိုကျွန်တော်ပြပြပေးပါမယ်။ Okay အဲ့တော့ကျွန်တော်တို့ထုံးစံအတိုင်း Google ကိုသွားမယ် Google မှာ Runway ML လို့ရိုက်မယ်ဒီ website လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဗီဒီယိုတွေကမလိုချင်တဲ့အရာဝတ္ထုတွေကိုဖျောက်မှဖြစ်ပါတယ်ဒီ website ကိုအခုကတော့ကျွန်တော်ကွန်ပျူတာနဲ့ပြပေးတာပေါ့နော် mobile version နဲ့လောက်တာကိုလည်းကျွန်တော်အရင်ဗီဒီယိုတွေမှာပြခဲ့ပူတယ်mobile version နဲ့လောက်ချင်တယ်ဆိုရင်တော့အရင်ဗီဒီယိုတွေမှာသွားကြည့်လို့ရပါတယ် Okay အဲ့တော့ကျွန်တော်တို့ဒီ website လေးထဲဝင်မယ် try Runway for free ကိုနှိပ်မယ်ဒီ website လေးကတော့ account ဖွင့်ပြီးအသုံးပြုရတာပါ account ဖွင့်တာလည်းလွယ်ပါတယ်ဒီက sign up with Google နှိပ်ပြီးတော့ကျွန်တော်တို့ရဲ့ဒီ browser မှာဝင်ထားတဲ့ Gmail တစ်ခုခုနဲ့ချိန်ပေးလိုက်ရင်ရပါတယ် skip ကိုနှိပ်မယ်ဒါဆိုရင်တော့သူ့ရဲ့ home စာမျက်နှာမှာကျွန်တော်တို့လုပ်လို့ရမယ် AI tool တွေကိုအများကြီးတွေ့ရပါလိမ့်မယ်ကျွန်တော်တို့ကဗီဒီယိုတွေကမလိုချင်တာတွေဖြောက်မှဖြစ်တဲ့အတွက်ဒီဘက်က view or tool ဆိုတာလေးနှိပ်လိုက်ပါအော်လေးနည်းနည်းဆွဲချလိုက်မယ်ဆိုရင် IP ဆိုတာလေးတွေ့လိုက်မယ် in painting ဆိုပြီးတော့အဲ့ထဲဝင်လိုက်ပါဒီဘက်ကဟာတွေကတော့အသစ်စသုံးမဲ့လို့ဆိုရင်တော့ဘာမှပေါ်မှာမဟုတ်ဘူးဒါကျွန်တော်ကအရင်က project တွေလုပ်ထားတာဖြစ်တဲ့အတွက်ဒီမှာပေါ်နေတာပါ Okay ကျွန်တော်တို့ကကိုအသုံးပြုမဲ့ဗီဒီယိုဒီဘက်ကအပေါင်းလေးကိုနှိပ်ပြီးတော့ကျွန်တော်ရွေးပြလိုက်ပါကျွန်တော်ကဒီဗီဒီယိုတွေကဒီလင်းမြင်လေးဖြောက်မှာပါเนาะအဲ့တော့ကျွန်တော်ဒီဗီဒီယိုကိုရွေးပြလိုက်မယ်ကိုယ့်ရဲ့ဗီဒီယိုရဲ့ site ပေါ်မူတည်ပြီးတော့ဒီမှာတော့ခဏအောင်စောင့်ပေးရတယ်ပေါ့เนาะဒါကသူက website ကို upload တင်လို့မရှိသေးတယ် Okay ဒီမှာဆိုရင်သူကဗီဒီယိုလေး upload လုပ်ပြီးပြီအဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးကိုဖိဆွဲပြီးတော့ဒီ code လေးထည့်ပေးလိုက်ဒီမှာကျွန်တော်က brush site လေးရှိတယ်ဒီ brush site လေးကိုကိုလိုချင်လို့အကြီးသေးလို့ရတယ်ဒါဆိုရင် brush site ကတိလေးဒါဆိုကြီးသွားပြီကိုဖျောက်ချင်တဲ့အရာဝတ္ထုကကြီးတယ်ဆိုရင်တော့ဒီမှာလာတင်လိုက်ပါတော့ကျွန်တော်ကတော့30လောက်ပဲထားလိုက်မယ် Okay အဲ့တော့ကျွန်တော်တို့ဖျောက်ချင်တဲ့ဟာလေးကိုဒီလိုမျိုးဆွဲပေးလိုက်ဒီအပြာခွက်လေးတဲ့ဝင်အောင်ကျွန်တော်ဆွဲပေးလိုက်ပါတော့ဒီဘေးဘက်တွေပါလေးပိုနေရရတယ်ဒါပေမဲ့အတိအကျဆွဲနိုင်ရင်တော့ပို့ပြီးတော့ result ကောင်းတာပေါ့နော်ပြီးကျွန်တော်လှုပ်လိုက်အောင်မယ်ဒါဆိုရင်တော့ကျွန်တော်ပျောက်သွားပြီကျွန်တော် preview လေးကြည့်လိုက်မယ် Okay ဒီမှာလုံးဝမရှိတော့ဘူးเนาะဒါတော့ကျွန်တော်တေချာတက်တက်ရက်လောက်ထားတာမဟုတ်လို့တေချာတက်တက်ရက်လောက်ထားရဆိုရင်ဒီထက် quality ပိုကောင်းပါလေ Okay ကျွန်တော်တို့ဒါရပြီဆိုရင်ကျွန်တော်ကဒီမှာ DON in painting done painting ကိုနှိပ်မယ် continue ကိုနှိပ်မယ်ကျွန်တော်နှိပ်စီဆက်နေပြီလိုက်ရပြီ Okay အဲ့တော့ကျွန်တော်ကဒီဗီဒီယိုလေးကို export ထုတ်ဖို့အတွက်ဒီဘက်တောင်းက export ဆိုတာနှိပ်လိုက်သူက920 D ပဲကျွန်တော်ရတယ် 1080p တွေ 4K တွေဆိုရင်တော့ဒါပတ်စံပေးပြီးတော့ဝယ်မရလိမ့်မယ် Okay ကျွန်တော်က920p နဲ့လည်းအဆင်ပြေတယ် export ဗီဒီယိုနှိပ်မယ်ဒီ exporting ကကျွန်တော်ရှေ့ရဗီဒီယိုတွေမှာပြောခဲ့သလိုပဲဒါကကျွန်တော်တို့ set ထဲကိုမရောက်သေးဘူးသူရဲ့ website မှာပဲသူက export ထုတ်ထားတာပေါ့နော်သူက export ထုတ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ဗီဒီယိုဘာမှသွားပြီးတော့ set ထဲကို download ထပ်ချရမလဲဆိုတော့ဒီ access ဆိုတဲ့ထဲမှာရှိတယ်အခုဆိုရင်ဒီမှာသူ export ထုတ်နေတာသူမပြီးသေးဘူးပေါ့နော်ဒီမှာ23 ထိပဲရှိသေးတယ်အဲ့ဒါလေးကိုကျွန်တော်ခဏစောင့်လိုက်ပါပြီးပါပြီဆိုရင်ကျွန်တော်ဒီဘက် beta ဆိုတဲ့ဘေးကမြင်းလေး3ကြောင်းနှိပ်လိုက်ပြီးကျွန်တော် go to access ဆိုတာလေးကိုသွားလိုက်ပါ Okay အဲ့မှာကျွန်တော်ဒီမှာအပေါ်ဆုံးမှာပေါ်နေလိမ့်မယ်ဒီဘက်ကဆက်လေး30ကိုနှိပ်ဒီမှာ download ဆိုတာလေးပေါ်နေမယ်အဲ့ download ကိုနှိပ်လိုက်ဒါဆိုရင်တော့ကိုယ့်ရဲ့ set တွေကို download ဆွဲပြီးသားဖြစ်ပါပြီ Okay အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုလည်း like လေးနှိပ်ခဲ့ခြင်းအပြင်ကျွန်တော်ကိုကူညီပေးလို့ရပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်